ဖိုးချောအောင်ဆန်းနဲ့စမင်းသမီးလွတ်လည်ရေးအောင်တန်းတင်ဆိုတဲ့ကြောင်းလေးတင်ဆက်ချင်ပါတယ်ဗျမြမလွတ်လည်ရေးအတွက်ကြိုးပမ်းရမှာမြမတော်လိုင်းရဲ့အဖွဲ့ရီတမကစာပေကီတာပညာရှင်တွေကလည်းစာပေလျောက်ကီတာလျောက်ရုပ်ရှင်စသဖြင့်ပညာရှင်တွေကလည်းမိမိတို့ကြွန့်ကျင်ရပညာတွေနဲ့တရတအားပါဝင်ခဲ့ပါတယ်စသဖြင့်ပညာရှင်တွေကမျိုးချစ်စိတ်တကြွစီမဲ့ဇလန်ဇက်ကွက်တွေနဲ့မြမတိုင်းရဲ
သူကအောင်တန်းတင်လို့ဆိုလိုက်တာနဲ့လွတ်လပ်ရေးအောင်တန်းတင်လို့တွဲပြီးသိကြပါတယ်လွတ်လပ်ရေးဆိုတဲ့အမည်ကိုတချို့ကနားမလဲကြအလွန်လွတ်လပ်ရေးကွက်တင်မာနေလို့လွတ်လပ်ရေးအောင်တန်းတင်လို့ဆိုသူကဆိုကြပါတယ်တကယ်တော့လွတ်လပ်ရေးဆိုတဲ့ဝိသုဒကိုဘိုးချောအောင်ဆန်းကပေးခဲ့ချင်တာဖြစ်ပါတယ်စမင်းသမီးကြီးအောင်တန်းနဲ့ဟာနေတကာလှည့်ပြီးမျိုးချစ်စိတ်တဲ့ထက်သန်စေတဲ့တဲ့ချင်းအက
လွတ်လပ်ရေးအောင်တန်းတဲ့နာမည်ပေးလိုက်မယ်လို့ချီးကျူးရင်းနာမည်ပေးခဲ့ပါတယ်။ကာယကရှင်ကိုယ်တိုင်ကလည်းလွတ်လပ်ရေးအောင်တန်းတဲ့ဆိုတာဘိုးချုပ်ပြည်တဲ့နာမည်ပါအဲ့ဒီအတွက်အင်မတန်ဟွမ်းမြောက်ဂုဏ်ယူပါတယ်လို့ပြောပါတယ်။ဒီဖြစ်ကိုသိထားသူတွေကမင်းသမီးကြီးကိုတလီတစားတန်ဖိုးထားဆက်ဆံချပါတယ်။လွတ်လပ်ရေးတော့အောင်တန်းတဲ့ကိုထောင်ကောင်း20ပြည့်နှစ်မှာရန်ကုန်မြို့က
ရှင်သမားအဖြစ်စတင်ပါဝင်ခဲ့ပါတယ်။နောက်ရွှေမန်းဆက်အဖွဲ့ကိုပြောင်းရွှေ့ပြီးရွှေမန်းတင်မောင်နာမည်ကြီးခဲ့တဲ့ဘုဒ္ဓဝင်ဖွားတော်မူခံလေးတော်တင်ကတော်ထွက်ခံလက်ထွန်မင်္ဂလာမုံလို့ဟုတ်ဘူးမလှခြင်းဂီတာယူရွှေကုံတဲ့ဘိမတာရလဝဲတုံတရဆရှိတဲ့ကာဇက်ပြဇက်အော်ပရာတွေမှာရွှေမန်းတင်မောင်နဲ့တွဲဖက်ကပြားမှာရွှေမန်းတင်မောင်အောင်တန်းတင်လို့အတွဲညီပြီးထင်ရှားခဲ့ပါ
ထောင်ကိုကကျောင်းဆင်မှာတရုတ်နဲ့ဗီယက်နမ်နိုင်ငံတွေကိုယဉ်ကျေးမှုအဖွဲ့ဝင်ဖြစ်တွားရောက်ကပြခဲ့ပါတယ်ထောင်ကိုကကိုဇက်နှစ်မှာရွှေမန်းသဘင်မှာအနာယူပြီးနောက်မှာတော့စုကာယေဒီပြိုင်ပွဲတွေမှာအကနဲ့ဆက်သဘင်အကဲဖြတ်ပညာရှင်ဖြစ်၎င်းယဉ်ကျေးမှုအနုပညာဦးစီးဌာနရဲ့အကြံပေးပုဂ္ဂိုလ်ဖြစ်၎င်းကြာရတာဝန်တွေကိုထမ်းဆောင်ရင်းအသက်60လေးနှစ်အရွယ်ရန်ကုန်မြို့
ဒီနေ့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